Yan Ogo Nabi Giradi Yan Bogala Yenge Duachi Yichin Limuna Bizona Bogogo Pawa Ben Lema Mimi a Jungo di Sauna in Epogo Myogo Ogo Oga Diariga Nabi Giradi Pizzi Nanji Meshibure Yan Ogo Nabi Giradi Buddha Shinaga Diniyama Thundara Oga Babale Oga Sure Pogo Lainda Bulu Badabya Kama Di Leve Oga Kama Babile Erite Myo Myo Dware Gauni Miyai Bagama Poyiro Deyau Dwi Kona Ye Yadada Dabba Kona Ye Ma Chau Ye Alo Laude Sani Dandengan Dwi Jaro Laudare Paisani Ako Yubido Sakalama Nenero No Nire No Biyoama Dikambi Natama Sani Ni Nyane Dandengan Dwi Ni Nya Jaro Eri Chau Ye San Laudare Paisani Ako Yubido Anni Kangu Dware Kong Yo Era Now Chau Ye Bian Lo Lo Lai Sani Dandengan Dwi Jaro Anni Kang Dware Kau mianyo, ane bogo bama bi bian lara, le mianga dan tu mianzi ka cibiro bian lagi ya. Pede ma miao dara, kamoga, kamoga kore no, kama re ma dilu babira, miao ka, kama sre lain debu je leda, ane bogo jong le de jong ma, madi sao lain nae bu dilu luri, mianji kaba masire breidai no. Nadega bhavoga Oga liba go bhyaya hora Yodha dhudiya bha oga Bhavoga suragara bhava Bhavare ma bhaudhe ni ne ni me Yome pa me sa me tau me Oh Gata ji meri ka dwa chante bu Singa bu dwa chante bu Gata mi ji chante bu Ambika pila bhika pila Dika dhimo ngase deja ho jara Dola ngaya da thang yama po Eri usaha itu balu bila lu sura ada Yusuf Taji membawa satu me, era kaum liri kala kaum maliri miaji ne era izari miaji tham me kaum liri kala me kaum maliri miaji ne izat tham dulu me kaum maliri dia kala kaum liri miaji ne izat tham ada siri biar, oh bawa ma dulu de babi jero mio ni jar, no, tamoga biro bawoga, nado guga daytoga. Dedoga saraka amyeh ma, ayuasa ma, adweko mararego dedoga. Now the myoga barale awayzoga. Bale? Awayzoga. Awayza saraka understanding the truth. Do not understand the truth. Amandiyako miyengu mamiyengu. Amandiyako naku mamiyengu. Echangjo kongsuko miyengu mamiyengu dhapoko bakhole awayza. Era kama ne miyote miyore lu, bawa ma miyote miyore lu, biro. Deida amie malu, ayu malu, nadu huga babela. Amie ma ayu sa ma yu makamere, jangjo kongsu amma mango, madhidalu, bawa biyate pokore breidai. Laga ma, miyau miyazwa sire. Eri legu ko dalone pangkoro, oga. Kama dhanaya bhava dhanaya dhitiya awaizaya Hola Eraya yang bhokala yengketata bhoko myoko oko Kama ka bhava ka dhita ka awaiza ka dhamoya Kama dhanaya bhava dhanaya dhitiya awaizaya Eritiya lipa ka nabi girati Pisi nainye lwamu nainye laye mashibu yelo Nada naliro siyapaya shenya wasa Karuna shita mita abhya hobya ro Mughe babi dhati O lagare nidara jaja Mane ka lula yi yaka salaka Lida ma piyatambure sa okali dao po yodaya sekure pola dhounda zai pasa okali
ဲ့ဒီမှာเนาะရှင်သယောကပြီးပါရဝဲဆိုတဲ့လင်္ကာလေးနဲ့ကလေးတွေကိုသင်ပေးတဲ့ဇတ်တစ်ခုရှိတယ်အဲ့ဒီဇတ်တော်လေးပြောရမယ်ဆိုလို့ရှိရင်တရေ40ချမ်းသာတဲ့မိသားစုမိသားစုသာပြောတာတဦးဒီသောသားပဲရှိတယ်နောက်ဘက်မှာလည်းကလေး40ချမ်းသာတဲ့မိသားစုတဦးဒီသောသမီးပဲရှိတယ်အဲ့ဒါအမေနဲ့ဘေကတွေးတယ်တို့ကလေး40ကြီးတောင်ရှိတာဒီသားပညာသင်ပေးဖို့လည်းမလိုဘူးစီးပွားရေးလောက်ခိုင်းဖို့လည်းမလိုဘူးသားနဲ့သမီးဆင်းရဲပင်ပန်းမှာစိုးလို့အဲ့ဒီကလေး40အကုန်ပုံပေးပြီးတော့အဲ့ဒါပဲစားကြအဲ့ဒါဒိတ်တော်ကအယူမှားနော်အဝိဇ္ဇောကအကောင်းဆုံးကိုမသိတတ်တာ။သားနဲ့သမီးကိုပေးရမယ့်အမွေဒီပစ္စည်းအမွေထက်ပညာအမွေကတန်ဖိုးကြီးမားတယ်ဆိုတာကိုမသိတာ။ကလေး40ကြီးတောင်ရှိတာပဲငါသမီးသေတဲ့ဒီစားမကုန်ဘူးပေါ့။သမီးရှင်ကသားရှင်ကလည်းဒီတိုင်းပဲ။ညာရှင်ကအဲ့ဒီနှစ်ယောက်သွားညာတာ။ဘာပညာမှလည်းမတတ်။ဘာစီးပွားရေးမှလည်းမလောက်တတ်တဲ့အဲ့ဒီကောင်လေးနဲ့ကောင်မလေးညားလိုက်တာမိဘနှစ်ပါးကပျော်လို့မဆုံးဘူးနှစ်ယောက်ပေါင်းဘာဖြစ်လဲဂရေ80မလေးငါသားနဲ့ငါသမီးပင်မနဲ့ဘာမလုပ်လဲဒါထိုင်စားအဲ့တော့ပညာနရဏံယရဏံနော်လောကလူသားတွေရဲ့ယရဏဟာပညာနောက်တစ်ခါပညာစက်ခုစလုံးတစ်လုံးရှိသေးတယ်လူမျက်လုံးဆိုတာဟာပညာအဲ့ဒါပညာမသိရဘူးဆိုတဲ့ကဒီတထေသတထေသမီးရအကမ်းပဲဒါအဝိဇ္ဇောကခေါ်ကလေး80တိုင်စားလို့မကုန်တာဘာမှလုပ်ဖို့မလိုဘူးဒါဒိဋ္ဌောကခေါ်တယ်အယူမားတယ်အတွေးခေါ်မားတယ်အဲ့တော့ဘာလို့ကြလဲကလေး80ကောင်းလေးတဲ့ကောင်းမလေးညာပြီမင်္ဂလာဆောင်လို့လည်းပြီးရောစားလိုက်ကြတောက်လိုက်ကြတောင်းလိုက်ကြပညာမတတ်တော့လူလိန်လူညာလူရန်ကဒီကလူဘာဝတဲ့လူတွေကသူတည်းတထေသမီးနဲ့တထေသာညာပြီးတော့လာပေါင်းကြပေါင်းပြီးတော့ဝိုင်းစားကြတော့ကြတူအောင်ချောင်းအကုန်လုံးနားလည်ပြီးဒီလောက်ဆိုလို့ရှိဟမ်အသက်60ကျော်90လေးကြာရောဂရေ80အကုန်ပြုတ်ပြုတ်ပြုတ်ပြုံးပြီးတော့အကုန်လုံးမွဲပြချပြီးတော့သူများအိမ်နောက်ဆက်ကတဲကုတ်ထဲလေးရောက်လဲသွားကြလာပြီးတော့ဖေးရိုက်ကြအေးတော့ကြပျော်ပွဲစားထွက်ကြတဲ့အပေါင်းသင်းတွေတယောက်မှမလာတော့အဲ့ဒီတော့မှဘာဖြစ်ကြလဲလို့ဆိုတော့ခွက်ကလေးဆွဲပြီးတော့နှစ်ယောက်သားသတောင်းစားဖြစ်တာဂရေ80တတိဟာဘာဖြစ်တာမြတ်စွာဘုရားနဲ့သံဃာတော်တွေဆွမ်းဖုံးပေးပြီးတော့ဆွမ်းကြံဟင်းကြံတွေကျောင်းဘဝကတွင်ကြီးထဲမှာသွန်းတာအဲ့ဒီမှာခွေးတွေရောကြီးတွေရောသတောင်းစားတွေရောတိုးပြီးတော့အဲ့ဒီတွင်ထဲကဓမင်းဆွမ်းကြံဟင်းကြံတွေကိုနှိုက်တော့ကိုယ်နဲ့ကတတိကလေး80တတိကနေသရောင်းသားဖြစ်လာတဲ့နှစ်ယောက်သားကလည်းခွက်ကလေးနဲ့အဲ့ဒီနာရောက်လာမြတ်စွာဘုရားကကြီးပြီးတော့သွားလေးများပေါ်အောင်ပြုံးတယ်သွားတဲ့ကနေပြီးတော့ဖြူဖွေးသောရောင်ကြီးတော်တွေထွက်တယ်အရှင်အာနန္ဒာကသိတယ်ဘုရားပြုံးပြီအကြောင်းတစ်ခုကိုရှိတယ်မြတ်စွာဘုရားဘာကြောင့်ပြုံးတော်မူပါသလဲမေးလျောက်တယ်ဘာကြောင့်ပြုံးยีเจินโลล่ะครับอ่ากระเร80ตะทีตะดองซาဖြစ်နေล่ะဒီကနေ့စီးပွားပြည့်ပြုတ်ပြီးတော့เนาะအဲ့လိုတိုက်ကြီးပေါ်ကနေပြီးတော့တဲတဲ့ရောက်တာဒီဩမာစီရိကာကြီးနဲ့သွားနေတဲ့လူကနွားနွားလဲတောင်မစည်းနိုင်တာဒီဒီကလေးကဘာမှအများကြီးနွားလဲသမားကမာစီရိတက်စည်းတဲ့လူတွေလည်းအများကြီးပဲတဲတဲ့ကလူကတိုက်တီဆောက်တာလည်းအများကြီးရှိတယ်ဘာတွေကွာသွားတယ်လေအကုန်လုံးသဘောပေါက်ပါစေနော်ခုနကအဓိကကြတာခုနကအချက်၄ခုခုနကရေချင်း၄ခုကင်းမဲ့ပြီဆိုလို့ရှိရင်အဲ့ဒါလမ်းပေါ်မှာအဲ့ဒါသရောင်းသားဖြစ်ဒီရေချင်း၄ခုပြည့်စုံရင်တော့သရောင်းသားကလည်းတိတ်ဆောက်ခြင်းထားဆောင်ပါအဲ့တော့ပရိသတ်ကြီးကြောက်ခဲလေးနှက်ခဲခပ်ပြင်းပြင်းပုတ်ချလိုက်ခတ်ချလိုက်ချွန့်ချွန့်နဲ့ခတ်လိုက်ရင်မီးမထွက်ဘူးလားမှန်ပါဗျာအဲ့ဒီကြောက်တုံးကိုထုခြေစိတ်ခွဲ
ရှာကြည့်ရင်မိဘယ်မှမတွေ့ပုတ်လိုက်တဲ့အချိန်မှာအဲ့ဒါကြောင့်အဲ့ဒီထွက်လာတဲ့မိကလေးကိုဝါကွန်လေးနဲ့ကပ်ပြီးဟူးဟူးနဲ့မှုတ်လိုက်ဝါကွန်တစ်ခုလုံးပြီးဆွဲတယ်မဟုတ်လားဝါကွန်တို့ကြီးကြီးနဲ့ထပ်ကလိုက်ဓာတ်ဆီလေးထည့်ပေးလိုက်အမေပြီးတော့ကြည့်ရနော်ဘဝရဲ့အရင်နည်းဆိုတာရန်ခါမှာဘာမှမရှိတာအနေစကြောက်ခဲနေခဲ့ပို့မိမရှိဘူးဒါပေမဲ့ပို့ပါများမိထွက်တယ်ထွက်လာတဲ့မိသီးသီးလေးပဲဘာကောင်းတော့ကြီးကြီးနဲ့ဆက်တို့တော့ဘာဖြစ်မိတော့ကြီးရအဲ့တော့အရင်ချင်းလေးခုနဲ့ပြည့်စုံတဲ့လူဖြစ်ဖြစ်ရှင်ဖြစ်ဖြစ်ဘာမှမရှိတဲ့ဘဝကနေပြီးတော့ကာစီခြင်းလဲစီမဲတိုက်ဆက်ခြင်းလဲဆိုင်မဲတန်းကျွယ်တတိလဲဖြစ်ချင်းဖြစ်မယ်အဲ့ဒီလိုလူတွေဖြစ်တာနော်ကိုရကဂရေရှိစေတတိသားနဲ့တတိသမီးကတော့ဘာဖြစ်ပေါ့မှမပုတ်ချင်ပဲကိုဗျနော်ပုတ်တတ်တဲ့ဤပညာမှနားမလဲပဲကိုကြောက်ခဲနေခဲ့မိမရှိဘူးဆိုပြီးတော့ဒီတိုင်းပြည့်ထားတော့ဘယ်မိထွက်မလဲမိမရှိတဲ့ကြောက်ခဲနေခဲ့ကြောက်ခဲချင်းထိပြီးတော့ပို့တော့ဘာဖြစ်လဲအဲ့တော့ပို့ချင်တဲ့စိတ်ကလေးတော့ပရိသတ်ကြီးမွေးရမှာပေါ့နော်လက်ကလေးလှုပ်လှုပ်ခြေလေးလှုပ်လှုပ်ဒါကိုပါဥဋ္ဌာဏခေါ်တာဟုတ်တယ်မလားတဖက်မှာကြောက်ခဲတခဲဘဲမှာတခဲညာတခဲဒါကြီးလှုပ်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 ဒီလိုလှုပ်တတ်တဲ့ကိစ္စကိုဘာခေါ်လဲဥဋ္ဌာဏဒါ ethic activity ပဲအဲ့လို activity လေးမှမလှုပ်ချင်တော့လည်းပဲအဲ့ဒါတောင်းစားပါအဲ့ဒါဥဋ္ဌာဏအဲ့ဒီဥစ္စာလေးကိုဘာလုပ်ရမလဲတူပွားအောင်လုပ်မယ်နော်ဒါညံမယ်နော်အရက်ခဒါလေးကိုစောင့်ထိန်တာမိပွားလေးသေးသေးလေးကိုမိပွားကြီးကြီးပြင်းအောင်လှုပ်ယူမယ်ဒါတွေကပညာတွေပဲမဟုတ်လားနော်အဲ့တော့ဘုရားပြောတော်မူတယ်။အဘဲကြောင့်ပြောတော်မူပါသလဲဆိုတော့ဘုရားလည်းညွှန်ထုတ်တယ်အာနန္ဒာကြည်လိုက်။ဂရေ80တာဘက်က40သမီးဘက်က40 40နေရာပေါင်း80မိဘ4ပါးပေါ့နှစ်ဖက်ဆိုတော့မိဘ4ပါးကပြောလိုက်ကြတာငါသားနဲ့ငါသမီးသမဟုတ်ရဲ့ငါချွေးမနဲ့ငါသမဲဟုတ်လားဂရေ80ချမ်းသာပြီစားမကုန်မှုစိပွားရေးလည်းမလုံနဲ့ပညာလည်းမသင်နဲ့ဒီတိုင်းထားတာလူလေလူညာတွေနဲ့ဝိုင်းပေါင်းတော့အကုန်လုံးဘာဖြစ်မွဲသွားတာအေးပထမအရွယ်ကသာသာသနာဝင်ခဲ့ရင်ဒီနှစ်ယောက်သောတာပန်ဖြစ်တယ်ဒုတိယအရွယ်မှာဝင်ခဲ့ရင်သကရာဂံဖြစ်အောင်မယ်တတိယအရွယ်မှာဝင်ခဲ့ရင်အနာဂံဖြစ်အောင်မယ်ကုသိုလ်80ကျော်ကုန်ပြီတဲ့ဘာမှမဖြစ်တော့လောကလည်းဆုံးရှုံးလောကုတ္တရာလည်းဆုံးရှုံးကုတ်ကုတ်စနဲ့ဏီကုံချုပ်လိုက်မယ်တဲ့အမှတ်ထားဗာနဲ့ကုတ်ကုတ်စနဲ့ဏီကုံချုပ်ပါဗျာလုံမိပြီမကောင်းတာကြီးပဲမလုံဖြစ်ဘူးအကောင်းတွေကြီးပဲအဲ့ဒီနှစ်ခုလက်လွတ်တဲ့အတွဲကြောင့်ပြန်တွေးလို့စိတ်မအေးတာကိုဘာခေါ်လဲကုတ်ကုတ်စဘဝမှာကျွန်းလေးတစ်ကျွန်းကိုမတီးဆောက်မိလိုက်ကြဘူးပေါ့နော်ဩဌာနေနပမဒေနသံယမေနဓမေနသဒီပံကိရာထမေရာဝီယံဩဃောနာပိကိရတိသာရဝနှလုံးပြောပြသူတော်ကောင်းတော်ဩဌာနေနတားကြွလုံလာဝရိယာရှိမယ်ဆိုရင်အပမရိနာကုံသောစေသုံးပါးကိုတတိနဲ့ထိန်းနိုင်ကြမယ်ဆိုရင်မိမိရဲ့စိတ်ကိုတည်ငြိမ်အောင်တည်နဲ့ထိန်းနိုင်မယ်ဆိုရင်ဒါယမေနသာကာယကံဝစီကံကိုစောင့်ရှောက်နိုင်ကြမယ်ဆိုရင်ဓမ္မေနသာအိန္ဒြေကိုယဉ်ကျေးအောင်ဆုံးမနိုင်ကြမယ်ဆိုရင်အတ္တနောမိမိရဲ့ဒီပံကျွန်းလေးတွေကိုခိရတာတည်ဆောက်နိုင်ကြလိမ့်မယ်တတ္တာရိသံဒုသောသဘောရှိတဲ့ပုဂ္ဂလံပုဂ္ဂိုလ်ကိုဩဃောဘဝရဲ့ဒီလှိုင်းဘဝရဲ့မုံတိုင်းတွေကနာဘိကရတိဖီစီနိုင်ခြင်းနှိမ့်စေနိုင်ခြင်းအလျင်းမရှိဘူးလို့သတ္တနာလူတို့ဆရာဘုရားရှင်ကိုရောမြတ်တိဝါစကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်းဒါလည်းဗရဏတိကဇတ်တစ်ခုပဲဦးရက၄တန်းဖတ်ဆာမှာပါတယ်လူတယောက်ပါဏတိမြို့မှာအမိုက်ကျုံးအမိုက်ပုံကြီးတဘောကကျွန်းက
Jong Biro, Nanshe Long Nido, Gong and Necka, Junjin or Ludiaga, my bona piasha, my bona my trip the gong thin. And a piasha de Luga, ha, chitty, Gong and Gilado, Luga Necka, Poyo Necka Namle, Necka, so the Nene Necka, and you live your joy at Abedi. เฮ้ยเอาเนื้อข้าวสารมีน้ำเลยล่ะอาการเงี้ยเจริญอยู่ละโมหูกว่าเลยเนื้อเล่นเนื้อเด็กขั้นเล็กขั้นเด็กจ้วยเลยเอร่าปุ่นเนี่ยเอร่าเป็นดีเนื้อข้าวน้ำเลยล่ะดีกว่ากางเงี้ยเจริญอยู่ฮะดีจ้วยดีกูเก้าปีแล้วอดงชาดีกว่าตั้งที่พี่แม่เนื้อข้าวเสียก็ยุติยังนุ่งถอดเอร่าไม่จ้วยเนี่ยกว่าด่าจ้าถ้าไปเตลินสุดอ่ะด่า อย่ามาพักกันเนี่ยนะบางส่วนอะไรมีได้จาระเดียวเก้าปีเราคุณยืดตัวเราเตลิดนั่นลูกสาวเขาเนี่ยเฮ้ยจวดเลยที่คุณยืมอยู่ที่กองทัพที่พี่บอกตัวเราโอ้โหลูกสาวที่สุดเราจวดเลยเราบังเกิดผู้บอกไม่จวดเลยเขาก็จวดเลยเขาอย่ามาหมดละดาสุโอเคสุไม่ได้จมอยู่ที่จวดเลยก็ตัวเขาชาติที่จวดเลยเนี่ยงานที่พี่ไม่รู้พี่มาเลย อะไรจะได้เลยกันบีรดว่าที่แกนี่พ่อยี่โดยังค่ะยังค่ะมาเดียวว่าตัวอะไรเนาะมองอยู่อารมณ์ชีวิตบุรุษก็เปลี่ยนเส้นไหนเส้นไหนเนาะลำบีมามีลีดีเล่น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 เนี่ยนับผู้มามีลีดคู่ต่อเล่นได้จีเล่นหรอหลังลาบาลาหน้าจีเล่นฮะนับผู้ก็มีเราเดือดเลยจีเล่นเลสซาดาบามาบุช่วยทูเรลูกเพี้ยลำบีมามีอะไรเว้ยช่วยเข้าเดือดเลยโอ้ ทำเองด้วยเนี่ยไรท่าบริดาเสียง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 
ဲလိုတော့မှဘွားကြီးမြောက်ကကြောင်လေးပိုက်ပြီးတော့ထွက်လာတာအဘွားတို့ခင်ဗျားတို့ဘာလို့ကြလဲကြောင်စာရှာတာအာခင်ဗျားတို့ကြောင်စာအတွက်ဆိုလေအဆင်ပြေတယ်ဒီမှာကြုတ်ကြွတဲ့ကောင်ညထားကြောင်ချစ်တဲ့ဘွားကြီးနှစ်ယောက်အင်္ဂလိပ်မှာဤတွေတူပါတယ်အင်္ဂလိပ်မှာဤတွေကကြောင်သိပ်ချစ်တာသားတဲ့သမီးတွေဆက်ချင်းနဲ့ဆက်ကုန်းနဲ့အိမ်ကနေနှင်းထုတ်ကြောင်လေးမွေခွေးလေးမွေအိမ်ရှိတဲ့ပစ္စည်းကိုသူသေးရင်ကြောင်လေးပေးပါဤရေးထားခဲ့အင်္ဂလာမှာသွားပြီးတော့ကြောင်ဖြစ်ချက်စိတ်မပေါက်နဲ့နော်အဲ့တော့ကြောင်စာလိုက်ရှာတဲ့ဘွားကြီးနှစ်ယောက်ကဟာအဲ့ကျွဲ့ရောင်းဘယ်တော့နဲ့ရောင်းမလဲဈေးကြိုက်ပြီဟိုကောင်ကနော်အဲ့ဒါပဲထေးလဲဆိုတာဒါပြောလေးနေဥထာဒံအပမဒံတန်ယမဓမ္မနောက်ကလည်းရည်ကြည်တဲ့ဘွားတို့ကျွန်တော်ဗျာခက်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 ဒီကြွက်ကလေးတကောကျွန်တော်ဖမ်းလာခဲ့ရဈေးနဲ့နဲ့ညုံမရောက်နိုင်ဘူးကြွက်ကလည်းကြွက်ကလေးရောင်းမှထမင်းစားမယ်လူပါခဗျာမရောက်ရရင်တော့ကြွက်ပဲကြွက်ကချက်စားရတော့မှာပါအဲ့ဒါကြောင့်မို့လို့ကြွက်ရဲ့ထမင်းတနတ်စာလောက်အောင်တော့ပေးခဲ့ပါဗောရင်ကြီးတယ်ဆိုတော့ဘွားကြီးမြောက်သားကလည်းကြောင်လဲအသေးမခံနိုင်ဘူးဟိုလူကလည်းအဲ့ဒါဂျီဤပတ်တာနဲ့ရစ်ရစ်ပြီးတော့ပြောနေတော့အဲ့ဒါပေးထားခဲ့တယ်တဲ့အဲ့ဒီခေတ်ကအဲ့ဒီခေတ်ကရွှေတရွေသားဘယ်လောက်ရရွှေတရွေသားပါဗျာအောင်နေစေမင်းရွှေသေးနော်ဘယ်လောက်တန်မလဲတွေ့ကြည့်ဘောတော့ကရွှေရွှေတရွေသားရဟာကြပြီတထေးလေးလမ်းတော့ပေါက်ရွှေတရွေသားကင်ပြီးတော့ငါဘာဆက်လုပ်ရပါမလဲလို့စဉ်းစားလို့နေနေတော့မှာအိုးပန်းချံကြီးတွေပန်းချံကြီးတွေပန်းချံကြီးတွေအကြည့်ကျက်မြို့ပြမှာစိုက်ပြီးတော့ပန်းခိုးတဲ့လူတွေသွားတွေ့အဲ့ဒါချမ်းရှင်ကတော့ဦးအဲ့ဒါအခစားနဲ့ခိုးတဲ့လူတွေကလှုပ်သားတွေနေပူကျဲကျဲပန်းခိုးနေကြတဲ့ဓမင်းကရေငန်းနဲ့အဲ့ဒါနဲ့သူကအမှန်ရအဲ့ဒီလူတွေစီရောက်သွားတော့မှရွှေလေးတရွေသားနဲ့ရှေးကပြောတဲ့အတိုင်းပြောမယ်တင်လဲခဲတွေဝယ်တယ်တဲ့ရေအိုးတွေတဲ့တဲ့ပန်းချံပေါက်မှာပန်းခိုးပြီးတော့နေပူကျဲကျဲပြန်လာတဲ့လူတွေကတင်လဲတက်ခဲတက်ခဲပေးပြီးတော့ရေတစ်ခွက်တစ်ခွက်တိုက်တာ
သေတွေကိုရေးလူပေါ့ဗျာအာပန်းတယ်တွေကဂျေစုတွေတင်တင်ပြီးတော့တယောက်တယောက်ကိုပန်းတဆုပ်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 ပြေးပြေးသွားတော့ရေလေးတိုက်ဖို့ရလို့အဲ့ဒါပန်းတယ်တွေကတော့ပန်းကြံကြီးတွေကထွက်လေသွားရပန်းလှဲတစီတိုင်းရမက်ဆေ့ပြေးလိုက်ပုံကျွဲတကောင်ကနေပြီးတော့ပန်းလှဲတစီတိုင်းပန်းလှဲတစီတိုင်းရတော့မှသူများပန်းရောင်းသလိုသူကလည်းသွားရောင်းသွားရတော့ပန်းတယ်တွေအပြိုင်ဖြစ်နေသူကဘာတဲ့အားလုံးကိုရေတိုက်ထားတဲ့လူဟေးမင်းတို့ခဏနေငါအရင်ရောင်းမယ်ဆိုရသူကရှေ့ကနေဝင်ရောက်ဈေးတင်ပြီးတော့ခက်ကင်ကင်လေးစကားပြောပြီးတော့ဈေးတင်ရောက်တဲ့တော့နောက်ကလူတွေပါအကုန်လုံးမပြည့်လဲဈေးတက်သွားအဲ့ဒီပန်းရောင်းရတဲ့ပိုက်ဆံရွှေတရွေးသားကနေရွှေတကြက်သားသူဝယ်နိုင်တယ်တဲ့ရှင်တရားသာရပြီအဲ့ဒါတူပေါအောင်တပိဿဖြစ်အောင်ဘယ်လိုလုပ်မလဲစဉ်းစားစဉ်းစားလို့နေနေတော့မှပြုံးဆိုဘာဖြစ်လဲလို့ဆိုတော့လေပုံတိုင်းတိုက်ဘာရတိမှာမုံတိုင်းတိုက်တော့သစ်ပင်နေကြိုးကြီးကြအထူးသဖြင့်ဘယင်းဥယျာဉ်ကြီးထဲမှာသစ်ပင်နေအများကြီးလဲပြီးတော့ကြိုးကြဥယျာဉ်မှုကဘယင်းလာပြီးတော့ဥယျာဉ်ကိုစစ်မဲ့ဆိုတော့အကုန်မရှင်းနိုင်အဲ့ဒါဥယျာဉ်ကြီးမချင်းနိုင်ရင်ဥယျာဉ်မှုရာထူးပြုတ်အဲ့ဒါဥယျာဉ်မှုကလူအားလို့ကျွဲသေးတွေကအရင်ပြူတဲ့လူကအဲ့ဒီနာရောက်တာ။အိုးဥယျာဉ်မှုကကျုပ်ဘာအကူအညီပေးရမလဲ။အာကျုပ်ဥယျာဉ်ကုန်ရှင်းနေတယ်ဗျာ။တတ်နိုင်ရင်လှုပ်ရှားမှာ။တမျိုးလုံးမုံတိုင်းတက်ခံရလို့သူ့ချာကိုယ်ချာကိုယ့်ဟာကိုယ်ရှင်းနေတော့သူ့ဥယျာဉ်မသူကူတိုင်မလဲ။အဲ့ဒီတဲ့အပျော်ဆုံးကတော့ကလေးတွေမုံနဲ့တဲလို့ကလေးတွေကပြောတော့လမ်းပေါ်ထွက်ပြီးတော့ဟာလာသီသီကောက်တဲ့ကောင်းကောက်ကြွက်ကောက်တဲ့ဟိုဟိုရှင်ကောက်တဲ့ကောင်းကောက်ငှက်ကောက်တဲ့ကောင်းကောက်ကလေးတွေကလမ်းပေါ်မှာရုပ်ရုပ်သေးသေးအဲ့ဒီကလေးတွေသွားစီယုံနေကောင်းနေမင်းတို့ကဒီကနေ့ငါကောင်းကောင်းထမင်းကျွေးမယ်ငါခိုင်းတာလို့မခိုင်းမလဲဥယျာဉ်ထဲကသစ်ကိုင်းကြောက်ပြီးအကုန်ဆွဲပေးဒီကိုင်းနေဥယျာဉ်အကုန်ရှင်းပေးกว่าမင်းတို့ကငါကောင်းကောင်းကျွေးမယ်ပေးမယ်ဆိုတော့ကလေးတွေကကားရပြောပြောပပနဲ့ဥယျာဉ်နဲ့ရှိတဲ့သေကိန်းကြောက်တွေသေကိန်းတွေဆိုးတွေအကုန်ဆွဲရှင်းပြီးတော့ဥယျာဉ်ပြင်ပပုံထားလိုက်တဲ့ဥယျာဉ်ကြီးဘာဖြစ်ရှင်းတော့ဥယျာဉ်မှုကကျေးဇူးတွေတင်ပြီးတော့အဲ့ဒီလူကိုနောက်ထရွှေတကြသားပေးတယ်တဲ့ဆိုဟောနှစ်ကြသားဖြစ်တော့ပြီးတော့မှတကြသားထုတ်ရောင်းပြီးတော့မှကလေးတွေသူကထမင်းကျွေးတာသူကကလေးတွေလည်းထမင်းစားလိုက်ရတယ်ကောင်းကောင်းစားလိုက်ရတယ်အဲ့ဒါဥယျာဉ်နဲ့လည်းရှင်းသွားတယ်သူကတရားသားအသတင်ကြံ့အဲ့ဒီတရားသားနဲ့ငါဘာဆက်လုံးမလဲအဲ့ဒါလည်းစဉ်းစားလို့နေနေတော့မှမုံတိုင်းတိုက်သွားတဲ့ဒီမျိုးကိုကုံသေးတွေအရက်ရှင်းမြင်တာကဝင်ရလှဲတဲ့ကုံသေး900ကုံချောင်းကုံချောင်းကကုံသေး900တောင်းပြောမယ်ပဲရိနှန်းနေပြောင်းနေတင်းလာလှေတဲ့ကုံသေး900ရေချောင်းကနေငပိငချောက်တွေတင်းလာအဲ့ဒါကုံသေးတွေဝင်လဲလာရသူကဘာလုပ်လဲဆိုတော့သူရွှေလေးတကြသားကိုလက်စွပ်ကလေးလှုပ်ပြီးတော့မှပြကြရအောင်နဝရလက်စွပ်ကလေးပေါ်လေးလှုပ်ပြီးတော့မြို့တော်ဝန်သွားချင်းကပ်ပြီးတော့လက်စွပ်ကလေးပေးထားတယ်မေးဘာလို့ပေးရမလဲဘာလို့ကျင်လဲမြို့တော်ကလည်းလက်စွပ်တခွင်းရတော့သူရတယ်โอเคပဲဘာလို့ပေးရမလဲဆိုတော့လဲကုံတယ်လေရဖို့ခဲ့လို့ပြောအောင်ပတ်ကင်းလဲရတဲ့ကွင်းပေါ့အဲ့ဒီကွင်းကိုကျုပ်ကိုအပိုင်ပေးပါပြီးတယ်လှေကုံသေးတွေလှေရက်ဖို့စိတ်ကန်းအဲ့ဒါကျုပ်ကိုအပိုင်ပေးပါပြီးတယ်ဆိုတော့လဲကုံသေးတွေဝင်လင်းလာရင်လှေပေးရမှမသိဘူးလာဒီမှာရလှေတစီဘလောင်နှုံးဆိုသူကချလှေကုံသေးတွေကန်းဆိုင်လာဒီမှာရလှေတစင်းဘလောင်ဆိုချမြို့တော်ကသူ့ကိုအာဏာစက်နဲ့အကုန်ပေးထားတယ်မို့လားဟာဘာပြောကောင်းမလဲလဲကုံတယ်ရောလေကုံတယ်ရောသူအိတ်ထဲအကုန်ဝင်သွားပြီလဲကုံတယ်ကြီးငါတို့ဘာတွေပါလဲပဲနှမ်းပြောင်းပဲရောက်မလဲပဲရောက်မှမသိဘူးလေကုံတယ်ကြီးပြောဘာပါလဲဟာငပိကချောက်ပဲရောက်မလဲပဲရောက်မှမသိဘူးဂျားတဲ့ကတည်းကသူကဟေးလဲဘောကကုံတယ်ကြီးလှေမှာရောက်လှေတဲ့ကကုံနေလဲမှာရောက်ဂျားတဲ့ကပါလဲပွဲစားအမိုက်သိန်းတဲ့လူကဘာဖြစ်အဲ့ဒီလိုဘဝမှာကျွန်းလေးတွေနော်အမေရိကန်ရောက်ရောက်အင်္ဂလန်ရောက်ရောက်တရုတ်ရောက်ရောက်ဂျပန်ရောက်ရောက်
ဘကန်ဆေးမယ်ခွက်ဆေးမယ်ဆိုတဲ့စိတ်ကူးမျိုးမကူးကြပါနဲ့အောက်ကြနောက်ကြဟုတ်လားကိုဘွားကိုအဲ့လိုကျွန်းသပွဲတင်ဆောင်နေအောင်လူငယ်တွေကြိုးစားစေခြင်းပါကိုရောဗျာအင်ဂျင်နီယာကြီးလည်းပဲဘကန်ဆေးပဲဆရာဝန်ကြီးလည်းခွက်ဆေးပဲအဲ့ဒါဆေးချောင်းတက်တယ်ဆိုတော့ဘုန်းကြီးကနောက်မှနားလေတာရက်စတောရန့်နောက်ပိုင်းမှာဘကန်ဆေးကြတာဟုတ်ရနော်ကိုရောအမိုက်သိမ်းတဲ့လူကဘာဖြစ်တာပွဲစားနော်ဗဇပဲမော်လာအဲ့ဒါကျွမ်းကျင်တတ်မြောက်မှုသည်အဓိကအဲ့ဒီလိုလှုပ်လှုပ်ကြတာမှာလို့လူငယ်တွေရောရှင်ငယ်တွေကိုရောဘုန်းကြီးကဒီလိုလေးအားပေးခြင်းပါတယ်အဲ့ဒါနဲ့လက်ကုံတွေကလည်းလှေကုံတွေဝယ်လှေကုံတွေကလည်းလှဲကုံတွေဝယ်ပွဲကကြားတဲ့ကနေသူကချနောက်ဆုံးတော့ဘာပြောကောင်းမလဲငွေတစ်သိန်းနဲ့ရွှေတစ်ပိတ်သာအဲ့တဲ့င်သူရလိုက်တယ်အဲ့ဒါတတိပဲပေါ့ကျွဲသေးတခုအရင်ပြူဖတ်ကြည့်เนาะအဲ့တော့ဒီလူကသူ့ရဲ့ကိုနှုတ်စိတ်ကိုဆုံးမထားပုံလေးငါဘယ်နဲ့ကြောင့်ဒီလောက်တောင်ချမ်းသာတယ်လဲဘလောက်ဘလောက်ရပြီလဲရွှေတပိတ်သားနဲ့ငွေတစ်သိန်းဘယ်နဲ့ကြောင့်ငါဓာတ်ရီချမ်းသာသွားတာလဲပြန်စင်းစားတော့သူအမိုက်ကျောင်းနေတော့မှပဲပုံနာဖြတ်သွားတဲ့လူကဘာပြောသွားဒီကြွက်သေးကိုကောက်ပြီးတော့အရင်နေပြုတ်ဒီကောင်တတိဖြစ်မယ်တစ်ခါခေါ်သွားတာအဲ့ဒီလူပြောတဲ့စကားကြောင့်ငါတတိဖြစ်တာဩဒီလိုပြောတဲ့လူကျေးဇူးရှိတယ်အဲ့ဒီနမိတ်ခေါ်သွားတဲ့လူဘာရှိလဲကျေးဇူးရှိပါတယ်ကျေးဇူးရှိသူကိုကျေးဇူးသိဖို့လည်းလိုသေးတယ်ကိုယ်ကဆောင်းလျှောက်ခဲ့တဲ့လူမွဲသွားပြီကိုကတတိဖြစ်ပြီကိုတတိဖြစ်တဲ့အချိန်ကိုဆောင်းလျှောက်ခဲ့တဲ့လူကိုကိုပြန်ပြီးတော့ကျွေးရမယ်မို့လားအဲ့ဒါခြေဆောင်ပြစ်ပြီးတော့မေ့သွားတဲ့ကောင်းတယ်အဲ့ဒါလောကမှာမကြီးဝါဘူးသာသနာမှာမြုပ်သွားတယ်အဲ့တော့သူကလိုက်ရှာလိုက်ရှာတော့သွားတွေးတွေးတော့သူကရွှေတပိတ်သာရောငွေတသိန်းရောပုံလိုက်ဟဲ့ကောင်မေ့ပေးရကျွန်တော်အမိုက်ကျုံတဲ့ကောင်ပါခဗျာဟာမိုက်ကျောင်းရဲ့ရွှေတပိတ်သာရဇာတ်ကျောင်းအကုန်ပြန်ပြောတော့မှခလူကနားလေခမကျေးဇူးတဲ့ကျုပ်ဓာရီရဒါကြောင့်ဒီရွှေရောဒီငွေရောကျေးဇူးရှင်ကိုကျုပ်အကုန်အနှင်းပါလေဗျာသိမ့်ပိုက်တော်မူပါကျေးဇူးသိတဲ့ပုဂ္ဂိုလ်ဒီလောကဘယ်တော့မှမမွဲဘူးကျေးဇူးသိရုံမကားမနဲ့ကျေးဇူးဆက်တဲ့ပုဂ္ဂိုလ်ကပိုးတောင်မမွဲသေးဘူးကျေဇူးလဲဆက်တယ်ကျေဇူးရှိတယ်လို့လူလဲကောင်ပြောရဲရင်ပိုးတောင်အဲ့ဒီလူကြီးပွားသေးတယ်အဲ့တော့ဟိုတည်းကဩဒီကောင်ကျေဇူးလဲသိတတ်အမိုက်ကျုံတဲ့လူကနေပြီးတော့ဘာဖြစ်လာလဲကျွဲတကောင်အရင်ပြုတ်ပြီးတော့ရွှေတည်းငွေတည်းဖြစ်လာဒီလိုလူစွမ်းကောင်မျိုးဒီလိုကျွမ်းကျင်တဲ့ပုဂ္ဂိုလ်မျိုးကိုမွေးမြူရမယ်ဟမ်အဲ့လိုလောကီကံရှိတဲ့ပုဂ္ဂိုလ်တွေကိုဘာလို့ရမလဲအဲ့ဒီကောင်မျိုးနှိမ့်ဆက်ပြီးတော့နှင်ထုတ်မယ်ဆိုရင်တော့ဘယ်တော့မှမကြည့်ဘူး။ဒီကောင်မျိုးမွေးရမယ်ဆိုပြီးတော့ gain ရွှေတပိတ်သားလဲသိမ့်နေကွာ။ငွေတွေငွေတသိမ့်လဲသိမ့်နေကွာ။ဒီရွှေနဲ့ဒီငွေကိုရှာတတ်တဲ့မင်းလိုလူစားကောင်းကိုလဲသိမ့်ပိုက်တယ်ကွာ။မကောင်းဘူးလား။သွားမင်းလိုကောင်လည်းကားရွှေနဲ့ငွေပဲထားခဲ့ဆိုရင်တော့အဲ့ဒါလူယုံပါသိမ့်ပိုက်တယ်ကွာလဲဆိုလဲဆိုလဲရဟိုကောင်ကဟာโอเคငါတော့တတိအိမ်မှာအလုပ်တစ်ခုတော့ရပြီပေါ့လာခဲ့လာခဲ့သမီးသမီးဆိုခေါ်ထုတ်တယ်သမီးရအပြူကြီးယောက်ျားမရသေးဘူးအဲ့လိုစီးပွားရေးသမားကျွမ်းကျင်တဲ့စီးပွားရေးသမားကိုမျောနေတာဒီတတိကနော်ခြေသလုံးအိမ်နေသမားနဲ့ပေးစားလို့မဖြစ်ဘူးဆိုပြီးတော့ကိုင်းငါသမီးလည်းအိမ်တော်မကြသေးဘူးမင်းကလည်းပဲငါအိမ်ရှိတဲ့ပစ္စည်းအမွေကိုရောဒီသမီးကိုရောမင်းနဲ့ထိုက်တန်နေဆိုမင်းနဲ့ထိုက်တန်နေလို့ငါကသဘောရတယ်အဲဒါကြောင့်သမီးနဲ့လက်ထရှိသမားပစ္စည်းအလုံးကမင်းတို့သားသမီးနှစ်ယောက်စလုံးသုံးစားစီတော့ကျွဲသေးတကူအရင်ပြုနောက်ဆုံးဘာတောင်ရလိုက်သေးလဲတထေးသမီးတောင်ရလိုက်သေးတယ်အဲဒါကြောင့်အလုံးခြေသလုံးအိမ်တိုင်းခြေဘွားလက်ဘွားနဲ့တိုင်းပြည်အပြင်ပဲထွက်ကြတဲ့ဗမာလူငယ်တွေတထေးသမီးနဲ့မြန်မြန်ညတော်မူကြပါစေဗျာ
kain dega awal ni suri bila bi, no? Bawa ye cungu bana di samle, waria ye, abamada ye, mayama ye, dhamma ye, tetapi demi kali sauni barek mian, cuit dika saya mendi dasi barek di kini bila tu cuma dengan orang lebih hola, cuit dika ni sah bila tetapi demi ni dek kami mian nyam bila. Alam tak tip sih dah muzia bazil, sudah muda ni kau coba bi, kau alam mian wejaya also, sempia.
ta ra si lo a pao yin a pao lo ta.